ဘောလုံးပွဲမြင်ကွင်းကြည့်လိုက်ရတော့ကျမကတော့မကြည့်ဘူးဘောလုံးပွဲဘာဖြစ်လို့မကြည့်ဘူးလဲဆိုတော့ကိုမြန်းကြည့်လိုက်ရင်ကျမ trauma ရှိတယ်ကျမတို့လေငငယ်လေးကဟို10တန်းလောက်တော့ကျမတို့ခက်ကဘာတူလဲဆိုတော့ကျမတို့10တန်းမှာအောင်ကျော်ကျော်တို့မျိုးလိုင်ဝင်းတို့ခက်သိလားအဲ့တော့လေစီးဂိမ်းလေအဲ့တော့စီးဂိမ်းပြိုင်ပွဲတွေပြိုင်နေဆိုလို့ရှိရင်လေအဲ့တော့ဘာဖြစ်လဲဆိုတော့လေဟိုအနီကတ်နဲ့အထုတ်ခံရတဲ့ဘာတွေညာတွေလေအဲ့လိုမျိုးတွေဖြစ်တာလေစီမီတွေဘာတွေရောက်ပြီးတော့မှစီမီဖိုင်နယ်တို့ဖိုင်နယ်တို့မှာနေတို့ဖိုင်နယ်မှာအဲ့လိုအနီကတ်တွေဘာတွေနဲ့ထုတ်ခံထိဘောလုံးပွဲအဲ့လိုမျိုးတွေလေငိုကြယိုကြကျမတို့ဆိုလေလုံးဝပြီးရင်ကျူရှင်လည်းမသွားနိုင်ဘူးစာလည်းမတင်နိုင်ဘူးတိလားကျမတို့တငယ်ချင်းတွေအဲ့လိုမျိုးဆိုတဲ့ကကြတော့အဲ့ဒီတွေကပေါ့နော်ဟိုဘောလုံးပွဲအားပေးကြတာလေဆိုတော့ဘာဖြစ်လို့အဲ့ဒီကနေအားပေးလာလိုက်တာဟာမနိုင်ဘူးရှုံးတာအိုးအဲ့ဒါနဲ့ဟုတ်ပြီမြန်မာအသင်းရှုံးနေဆိုတော့ကျမတို့အဲ့ခက်ကမိုက်ကယ်အိုဝင်တို့ဟိုဒေးဗစ်ဘက်ဟမ်တို့ဆိုတဲ့ခါကျတော့သူတို့တွေကိုကျမတို့ကအားပေးတဲ့ခါကျတော့သူတို့သဘောကျတယ်ကြိုက်တဲ့ခါကျကျမတို့ကအင်္ဂလန်အသင်းကိုအားပေးတာပေါ့နော်အဲ့တော့လေအင်္ဂလန်အသင်းကလည်းရှုံးမြန်ရောရှုံးတော့ဒေးဗစ်ဘက်ဟမ်ကဂိုးတိုင်မှာမှီပြီးတော့မှမျက်ရည်တွေနဲ့ဘရူးငိုကျမတို့ကလည်းငိုသိလားနော်အဲ့လိုမျိုးပေါ့အဲ့လိုမျိုးဖြတ်တန်းခဲ့တော့အဲ့လိုမျိုး trauma တွေရှိတဲ့ခါကျတော့ဘောလုံးပွဲမကြည့်ဘူးငါတို့မြန်းကြည့်လိုက်ရင်ရှုံးသွားလိမ့်မလားဆိုပြီးတော့မှလေမကြည့်ဘူးအဲ့ဒီကကျမဖေကလည်းကျမအခန်းထဲစကားလာထိုင်ပြောရင်းနဲ့အဲ့ဒါနဲ့ဟိုမကြည့်ဘာလို့မှမကြည့်ဘူးလားတဲ့ဟာမကြည့်ရဘူးတော့ကြကိုကြည့်လိုက်လို့ရှုံးသွားတယ်ဖြစ်မှာဆိုတော့ကြအဲ့ဒါကြီးဖြစ်နေမှာဆိုလို့မကြည့်ဘူးလို့ပြီးတော့မှပဲအတန်နားထောင်တော့မယ်လို့ဆိုပြီးတော့မှအဲ့လိုနေတယ်ပေါ့နော်ကလေးလေးတွေတကယ်ကိုကလေးလေးတွေတကယ်ငငယ်လေးနော်တော်တယ်ကလေးတွေလေတော်တယ်ဆိုတာအထက်ကိုကျမလေအဲ့ဒီမှာဘာပြောချင်လဲဆိုတော့မျိုးချစ်စိတ်တက်ပေါ့နော်မျိုးချစ်စိတ်တက်ကိုပြောချင်တာအဲ့တော့ကျမတို့ဗာမြင်ကွင်းလေးတွေသွားတွေ့လဲဆိုတော့အိုမန်နဲ့မြန်မာနဲ့ကန်တဲ့ချိန်မှာလဲအိုမန်ကမြန်မာမျိုးသမီးလေးတွေပေါ့နော်သူတို့တထေးတွေနဲ့လောင်းပြူပြီးတော့မှအဲ့လိုမျိုးလေးလုပ်ပြီးမြန်မာစိတ်တက်ပေါ့နော်ကိုမြန်မာဘက်ကနေမြန်မာဆိုတဲ့ဟာကိုအဲ့ဒါလေးတစ်ခုချစ်စရာလေးကိုသွားတွေ့တယ်မျိုးချစ်စိတ်တက်နော်ဆိုတော့လေနောက်တစ်ခါကျမတို့ဘောလုံးကွင်းထဲမှာလူ3000ကျော်ဆန့်တဲ့ဒီစတေဒီယမ်ထဲမှာအကုန်လုံးလူပြည့်တယ်ပေါ့နော်လူပြည့်တယ်ဒါလည်းအင်မတန်ဟိုပီတိဖြစ်စရာကောင်းတယ်ကျမတို့မြန်မာပြည်မှာဒီမြင်ကွင်းမျိုးမမြင်ရတာတော်ကြပြီเนาะဆိုတဲ့ခါကျတော့လေအရန်ပီတိဖြစ်စရာကောင်းတယ်အရန်ကျဉ်နဲ့စရာကောင်းတယ်အဲ့ဒီမှာနောက်ထပ်ပို့ပြီးတော့မှတကယ့်ကို more than ပို့ပြီးတော့မှကျဉ်နဲ့စရာကောင်းတာဘာလဲဆိုတော့နိုင်ငံတော်တခြင်းเนาะနိုင်ငံတော်တခြင်းဆိုတော့လေမျက်ရည်တွေတောင်ကြာရလောက်အောင်ရင်တွေတောင်လှက်ဖြစ်ရလောက်အောင်နိုင်ငံတော်တခြင်းကိုအော်ဆိုကြတဲ့ဟာရဲ့မြင်ကွင်းဟာတိတ်ကျဉ်နဲ့ဆရာကောင်းတယ်เนาะဆိုတော့အဲ့ဒါကြောင့်မလို့ကျွန်တော်တို့ဘောလုံးအားကစားဆိုတာကမြန်မာကဘာမှာလဲတကယ်ကိုနိုင်ငံရေးပါတယ်မျိုးချစ်စိတ်ဓာတ်တွေပါတယ်လူမျိုးရေးတွေပါတယ်ပေါ့နော်ဆိုတော့အဓိကတော့မျိုးချစ်စိတ်ဓာတ်ပေါ့ကျမတို့တွေဒါကြောင့်အားကစားတွေကျမတို့အိုလံပစ်ပဲလုပ်ကျမတို့နောက်တစ်ခါဒီဘက်ကစီးဂိမ်းတွေပဲလုပ်အာရှတွေပဲလုပ်ဘာပွဲတွေမှာပဲမဆိုကျန်တဲ့အားကစားနည်းတွေဟာတိတ်ပြီးတော့မှမထင်ရှားသွားဘောလုံးပွဲဆိုရင်တော့နိုင်ငံတွေဟာတခါတည်းကိုလူမျိုးတွေဟာနိုင်ငံသားတွေဟာတကယ်ကိုအသွေးတဲ့အသားတွေကနေပြီးတော့မှနိုင်ငံချစ်စိတ်တိုင်းပြည်ချစ်စိတ်လူမျိုးချစ်စိတ်တွေကိုမြင်ရတယ်เนาะကာလာလည်းမရှိဘူးအယောင်လည်းမရှိဘူးရက်တီချက်လည်းမရှိဘူးပါတီဇွဲလည်းမရှိဘူးပုတ်ကိုဇွဲလည်းမရှိဘဲနဲ့တကယ်ကိုနိုင်ငံတော်အလံအောက်ကနေနိုင်ငံသားအဖြစ်နဲ့တကယ်ကိုသွေးတွေစုပွက်တာကိုမြင်ရတယ်เนาะဆိုတော့ဒီကျွန်တော်တို့တိုင်းပြည်မှာဒီ3000ကျော်လူ3000ကျော်စတေဒီယမ်ကြီးထဲမှာဒီလိုမျိုးကြီးပြည့်ပြီးတော့မှနိုင်ငံတော်တခြင်းကိုဒီလိုမျိုးလိုလားနဲ့អော်ပြီးတော့မှတကယ်ကိုဂုံယူစွာနဲ့ဆိုတဲ့မြင်ကွင်းဟာအရန်ပီတိဖြစ်စရာကောင်းပါတယ်เนาะနောက်လဲဒီလိုမြင်ကွင်းမျိုးတွေကိုမကြအမြဲတမ်းမြင်ကွင်းရကြပါတယ်မြင်လဲမြင်ကြပါတယ်ဆိုတော့ကျမတို့နိုင်ငံသားတွေကတကယ်တော့ကိုယ်တိုင်းပြည်ကိုချစ်ကြပါတယ်နော်ကိုနိုင်ငံကိုကိုချစ်ကြပါတယ်ကိုလူမျိုးကိုလည်းကိုချစ်ကြပါတယ်နော်ဆိုတဲ့ခါကျတော့လေအရန်ချစ်စရာကောင်းတယ်အရန်ပီတိဖြစ်စရာကောင်းတယ်အရန်ကျေနပ်စရာကောင်းတယ်အဲ့ဒီမှာမှတခါလေအပျော်ပေါ်အပျော်ဆင့်ကလေးတွေကလည်းအရန်တော်ပြီးတော့မှအောင်ပွဲဆင်နိုင်တာဖြစ်တဲ့အတွက်ကြောင့်မလို့အချိန်အကြာကြီးမကြားတဲ့သချင်းမြန်မာနိုင်မီတို့မြန်မာနိုင်မီစာလေးနော်တိုင်းပြည်ကပေးအပ်တဲ့ဆိုတာအဲ့သချင်းလေးဆိုတာကျမတို့လေဟိုအရင်တော့ဆိုရင်ဒါဘောလုံးပွဲတစ်ပွဲပြန်လာပြီးအာဆီယံတို့စီဂိမ်းတို့ကနေပြန်လာပြီးဆိုလို့ရှိရင်နိုင်လာပြီးဆိုဒီလိုလေးတွေကျမတို့ဟိုအရင်ဘာဟာဒူးတို့ဘာလို့လားเนาะနာမည်လေးအတန်တွဲလေးမှားရင်တောင်းမှန်ပါတယ်เนาะဆိုတော့လေအဲ့ဒီခင်တွေကအဲ့လိုတချင်းလေးနဲ့ဆိုတော့ဒါလေးကတကယ်ကိုကျမတို့မကြားတာကြားတဲ့တချင်းလေးကိုဒီကလေးလေးတွေတကယ်ကိုငယ်လေးတွေမှာကလေးလေးတွေက
တကယ်ကိုနိုင်ငံတာဝန်ကိုခြေပြင်းစွာထမ်းဆောင်ပေးသွားတဲ့အတွက်ကြောင့်လေဒီကလေးတွေကိုလည်းဂုဏ်ယူပါတယ်ဒီနေ့အနေနဲ့ချီးကျူးစကားပြောပါတယ်အရန်လဲကျေနပ်ပါတယ်ရှေ့လျှောက်လဲသွားပြီးတော့မှနိုင်ငံပြင်ပမှာကန်တဲ့ပွဲတွေမှာလဲအောင်ပွဲတွေစခုနိုင်ပါစေလို့ဆန္ဒပြုပါတယ်ကျမတို့တိုင်းပြည်ကကျမတို့လူမျိုးတွေရဲ့မျိုးချစ်စိတ်ဓာတ်တွေကိုမြင်ရတာလဲအင်မတန်ကိုကြသိန်းမွေးညင်းထလောက်တဲ့အထီကိုပီတိဖြစ်ရပါတယ်အရန်ကိုပျော်စရာကောင်းတဲ့အရန်ကိုကျဉ်တ်စရာကောင်းတဲ့မြင်ကွင်းကိုမြင်လိုက်ရတာဖြစ်တဲ့အတွက်ကြောင့်မလို့သိကျဉ်တ်စရာကောင်းပါတယ်เนาะဆိုတော့ချစ်ခင်တာတွေစီးလုံးတာတွေနိုင်ငံကိုချစ်တာတွေအမျိုးကိုချစ်တာတွေဒါတွေကိုဒီအခိုက်အတန့်မှာအကုန်လုံးမြင်လိုက်ရတယ်เนาะဆိုတော့အရန်ကျဉ်တ်တယ်ပေါ့နော်ကျွန်မတငယ်ချင်းမင်းမင်းဝါပါတယ်ကျွန်တော်တို့ကြာခဲ့ပါပြီဘယ်လောက်ရှိနေလဲ15နှစ်အနှစ်20လောက်တောင်ရှိရောပေါ့နော်အလား15နှစ်လောက်ရှိရောပေါ့15နှစ်လောက်ရှိရောပေါ့လွန်ခဲ့တဲ့15နှစ်လောက်က18နှစ်လောက်လားမသိပါဘူးထားပါတော့လေစီတီမတ်ထဲမှာသိလားစီတီမတ်ထဲဈေးဝယ်နေတော့ကျွန်တော်ကဒီလိုပဲဟိုဒီတိုင်းပဲပေါ့ပေါ့နော်စီတီမတ်ထဲသွားတဲ့ခါအဲ့လိုဘောင်းမီတိုလေးတီရှပ်ကလေးပေါ့လေသိလားအဲ့လိုလေးနဲ့သွားရောသွားတဲ့ခါကျအမျိုးသမီးတယောက်ကကျွန်မကိုလာခေါ်တယ်သိလားလာခေါ်တဲ့ခါကျတော့အဲ့အမျိုးသမီးတယောက်ကိုကျွန်မကလေသွားလေဟဲ့တဲ့မမီလားတဲ့ဆိုတော့မမမိဘူးဒါပေမဲ့ကျွန်မမမမိဘူးလို့ပြောရင်တစ်ဖက်လူအတစ်ရှိတယ်လေเนาะကျွန်မကလေနည်းနည်းသိလား for sure လေဟဲ့မမိတာပေါ့လို့ဆိုတော့သူများကလည်းသိမှာပေါ့နော်မမမိပါဘူးလေမျက်နှာကြီးကြည့်လိုက်လို့ရှိလို့ရှိရင်လည်းဒါမမိတဲ့ရုံမဟုတ်ဘူးဒါဟောမမိတယ်နေကောင်းနေနော်ပေါ့သိလားအဲ့လိုမျိုးပြောတဲ့ခါကျမဟုတ်ပါဘူးလေမမမိပါပြောတယ်အဲ့ဒါဆိုရင်လည်းဘယ်သူလဲလို့လေဆိုဟာစောက်ကျိုးကနေပြီသိလားဘယ်သူလဲလို့ပြောတယ်သိလားဆိုတော့လေဘေမင်းကလည်းပါတယ်ဘယ်သူလဲလို့ပြောတယ်ဆိုတော့ကျွန်မကလေဆောက်ကြောနေပြီးငါဘာလို့လဲလို့ပြောဆိုတော့ငါလည်းဘယ်လိုပြောရမလဲသိလားဆိုတဲ့ကစားအဲ့တော့ကိုကလည်းလေတကယ်လဲခွာဖြစ်တာ哦ဆိုတော့အဲ့နဲ့အဲ့လိုမတ်မိပြီလို့အဲ့ဒါလေးလို့နဝရမနေတော့လို့အိမ်ရှိခန်းအန်ဒီဆန်းဆန်းတော်မလားလို့သိလားဆိုတဲ့ကစားအန်ဒီကလည်းလို့မတ်မိပါတယ်လို့အဲ့ဒါလို့ဆိုပြီးတော့မှလေအဲ့လိုလဲပြောလေသူကလေမျက်နှာကြီးကလေရှူးနဲ့ဖြစ်ဘာအန်ဒီဆန်းဆန်းတော်လဲတဲ့နေနဲ့ငါနဲ့လေရှစ်တန်းတော့တခန်းနဲ့လေတဲ့တကြောင်နဲ့တက်တဲ့ဟောတဲ့ဘာအန်ဒီဆန်းဆန်းတော်လဲတဲ့သိလားဆိုတော့လေကိုကလေမြက်ခေါင်းတွေပါဒင်းနေဖြစ်သွားသေးလားဟာသွားပြီလို့ငါတော့လို့ဆိုအဲ့နဲ့မင်ဝါကျမလက်ကုတ်တယ်နေရတဲ့ဆွတ်ပြီးတော့မှပြောတယ်ဆိုကိုကလည်းလေအဲ့လိုမျိုးပြောအာအရန်နာသွားပြီးတော့မှဟေးအေးဟိုစားဟုတ်တလားလို့အေးတကယ်ကြီးရလို့အဲ့အရန်တူသွားလို့မလို့အဲ့ဒါလို့ဖြစ်သွားတာလို့ sorry လို့နင်းရလဲလို့အရင်လူကြီးလောက်ထားတာလို့ငါမားမှာပေါ့ဆိုအဲ့တကယ်မင်ဝါလေကျမ6လောက်တန်နေနဲ့နေပြောကမှလည်းပိုဆိုးသွားပြီလေသူများဟိုတဲ့အဲ့ဒါလေဆိုတော့အေးစကားလေးပြောရင်နဲ့ချော်တာနေရလဲတဲ့အရန်လူကြီးလောက်ထားဆိုသူကလည်းမင်းကလေးမွေးပြီးကစားနဲ့တူပါတယ်စနွင်းနေလဲအဲ့လိုလူးထားတယ်ကွာတကူလုံးလေဒီပါလေစပင်းနေလဲအဲ့လိုပေါ့နော်တော့ကလူကြီးလိုမျိုးနဲ့လေပြီးတော့လေဟွာလေပါတီ1ဆက်နဲ့ကျမဘဝမှာပါတီ1ဆက်ဆိုတာတခါဘူးမှဝေးရတယ်လို့စိတ်ကူးမရှိတဲ့သူဆိုတော့လေပါတီ1ဆက်နဲ့ဆိုလူကြီးပေါ့နော်ကျမအဲ့လိုမျိုးတွေးလိုက်ပြီးတော့မှားတော့လေမျက်နှာတရှူးရှူးနဲ့လေမနေနော်မင်းဝါမနေတောင်းမှန်လားမနေတောင်းမှန်အမြဲတမ်းအဲ့လိုနောက်တယ်အဲ့ဒါသူကလေအမြဲတောင်းမှန်နင်ကဘယ်လိုဖြစ်လို့ဆွတ်ဆက်ပြီးတော့ပြောနေရလဲအေးမသိဘူး तू ကအတင်းနေဦးမေးတော့ပြသွားလဲသွားမင်ဝါကျမအော်နင်ဆွတ်ဆက်ပြီးတော့မှလေရှောက်ပြီးတော့မှလေသူများကပြောရန်ကင်းစီတီမန်မှာရန်ကင်းစင်တာစီတီမန်မှာဆွတ်ဆက်ပြီးတော့မှအေး तू ကလည်းငါဆွတ်မိတာငါလည်းမဖြေလို့မှမရတော့အဲ့ကြမှာမမှတ်မိဘူးဆိုတော့လေမဖြစ်တော့ဘူးလေဆိုတော့ငါလည်းချော်လဲရော့တယ်ဟုတ်လေမလားပေါ့ဟုတ်တယ်ဆိုပြီးတော့မှငါလည်းပြောလိုက်တာလေအဲ့လိုဆိုတော့လေချီးတဲ့နေရာမှာလည်းအဲ့လိုဖြစ်တယ်ကျွန်မကလေ